ဘောမချန် channel တွေကိုကြည့်ကြည့်အားပေးကြတဲ့ညီကိုများအားလုံးပဲမင်္ဂလာပါဒီနေ့တော့မင်းညားကကစားခဲ့တဲ့ဥရောပပြိုင်ပွဲတွေကဘောလုံးပွဲစဉ်အချို့ကိုအနေငယ်အချင်းချင်းပြီးတော့အသုံးသက်တင်ဆက်ပေးသွားမှာလည်းဖြစ်ပါတယ်ရောမင်းညားကပထမဦးဆုံးအနေနဲ့ဘွန်ဒက်လီဂါပြိုင်ပွဲတစ်ပွဲကိုကြည့်ရမယ်ဆိုလို့ရှင်တော့ဒေါ့မန်တင်နဲ့ဘိုင်မြူနစ်တင်တို့ထိတိုက်တွေ့ဆုံခဲ့တဲ့အတင်မှာဒေါ့မန်တင်ရဲ့ကွင်းမှာကစားခဲ့ရတာကြောင့်ဘိုင်မြူနစ်တင်တို့တကယ်လည်းမလွယ်ကူခဲ့တဲ့ပွဲတစ်ပွဲဆိုပေမဲ့အနိုင်ရရှိအောင်တော့ဆန်းဆောင်ပေးထားနိုင်ခဲ့ကြပါတယ်ဂျာမန်အင်အားကြီးကလပ်တင်းတစ်ခုထိတိုက်တွေ့ဆုံတဲ့ပွဲဖြစ်တာကြောင့်နှစ်ဖက်သင်းလုံးကတော့လူစုံတက်စုံဆိုသလိုပါဝင်လာခဲ့ကြတာဖြစ်သလိုအင်ရှင်ပြည့်တဲ့ဒေါ့မန်တင်မှာတော့အသင်းကောင်းဆောင်ပြည့်တဲ့မာဂိုရိုက်စ်ပြန်လည်းပါဝင်လာခဲ့တာဖြစ်သလိုကွင်းလက်ကစားမားတွေပြည့်တဲ့ဆန်ချိုရေနီယာဒီလီနီနဲ့ဝစ်ဆဲလိုကစားမားတွေပါဝင်လာခဲ့ပါတယ်တိုက်စင်မှာတော့ပုံမှန်ကစားမားပြည့်တဲ့အာလင်ဟာလန်ကိုပဲအသုံးပြုခဲ့တာဖြစ်သလိုနောက်ကံမှာတော့အာကွေရတဲ့ကွာရက်တို့မတ်ဟမ်မဲနဲ့မူနီယာတို့လိုကစားမားတွေနဲ့လူစုံခဲ့တာပါတဘက်ကဘိုင်ယန်မြူနစ်တင်ကိုကြည့်မယ်ဆိုလို့ရှင်လည်းအဓိကတိုက်စစ်ကစားမားဖြစ်တဲ့ရောဘတ်လီယိုနက်စကီပါဝင်လာခဲ့တာဖြစ်လို့အားထားရတဲ့တောင်ပံကစားမားတွေဖြစ်တဲ့ကိုမန်ဂနာဘရီနဲ့ကွန်လင်ကစားမားတွေဖြစ်ကိရှ်မစ်ကိုရက်စကာတို့လိုပွဲထွက်လာခဲ့ပါတယ်။နောက်တန်းနေရာမှာတော့ပုံမှန်ကစားနေကြပဲဂျရုံးပိုတန်အလာဘာနဲ့လူကက်ဆာနန်တဲ့လိုကစားမားတွေနဲ့တူပွဲထွက်လာခဲ့တာပါ။ကလပ်အသင်းကြီးတစ်ခုတွေ့ဆုံခဲ့တဲ့ပွဲတစ်ပွဲဖြစ်လို့တကယ်ကိုအကြီးသွေးရှိတဲ့ကစားမားတွေများစွာပါဝင်ကြတဲ့ပွဲတစ်ပွဲဖြစ်တာကြောင့်ထင်ထားတဲ့တိုင်းကြည့်ကောင်းခဲ့တဲ့ပွဲတစ်ပွဲတော့ဖြစ်ခဲ့ကြပါတယ်။ဒီနေ့ပွဲစဉ်မှာဆိုလို့ရှင်တော့ဘိုင်မြူနစ်တင်ကပဲအဝေးကွင်းမှာ2ဂိုး3ဂိုးဆိုတဲ့ရလဒ်နဲ့အနိုင်ယူသွားခဲ့တာဖြစ်ပြီးအင်ရှင်ဖြစ်တဲ့ဒေါ့မွန်တင်အတွက်အသွင်းဂိုးတွေကိုတော့မာဂိုရူးက45မိနစ်မှာ2ဂိုးနဲ့အာလင်ဟာလန်က83မိနစ်မှာ2ဂိုးသွင်းယူပေးခဲ့တာဖြစ်သလိုဘိုင်မြူနစ်တင်ဘက်မှာဆိုလို့ရှင်တော့နောက်ခံကစားမှာပြီသူဒေးဗစ်အလာဘာက45မိနစ်ရောဘတ်လီဝန်ဒေါစကီက48မိနစ်နဲ့လူရိုင်းစာနီက80တို့မှာသွင်းယူပေးသွားခဲ့တာကြောင့်2ဂိုး3ဂိုးဆိုတဲ့ရလဒ်နဲ့ဘိုင်မြူနစ်တင်ကတော့အနိုင်ယူသွားနိုင်ခဲ့ပါတယ်ဒီနေ့ပွဲစဉ်မှာအင်ရှင်ပြည့်တဲ့ဒေါ့မွန်တင်ကတော့အဆအဆရရဖိအားပေးကစားနိုင်ခဲ့တဲ့အသင်းတင်းတင်းလို့ဆိုခဲ့ရမှာဖြစ်သလိုပေးတဲ့ကစားပုံကစားမားတွေရဲ့ချိတ်ဆက်မှုတွေမှာဆိုလို့ရှင်တော့ဘိုင်မြူနစ်တင်တဲ့အများကြီးပိုကောင်းခဲ့တာကိုတွေ့ရှိခဲ့ရမှာပါကလပ်တင်းမှာဆိုလို့ရှင်တော့ဂိုးပေါက်ကန်သွင်းမှု15ချိန်ရှိခဲ့ပြီးမဲ့ဂိုးပေါက်တက်မှု5ချိန်ပဲရှိခဲ့တာကသူတို့ရဲ့အာဏာချက်တစ်ခုဖြစ်သွားခဲ့တာဖြစ်ပြီးဘိုင်မြူနစ်တင်ကတော့ဂိုးပေါက်ကန်သွင်းမှု14ချိန်ရှိပြီးတော့ဂိုးပေါက်တက်မှု9ချိန်တိရှိခဲ့တာပါဒါကြောင့်သူတို့ရဲ့ပြည်တွင်မှာတကယ်ကိုအင်အားကြီးကလပ်တင်တစ်ခုဖြစ်တာကြောင့်ပြည်သက်တွေမျောမှန်းထားသလိုပဲတကယ်ကိုကြည့်ကောင်းခဲ့တဲ့ပွဲတစ်ပွဲဖြစ်ပြီးမြေနောက်ဆုံးမှာတော့ထုံးစံတိုင်းပဲဘိုင်မြူနစ်တင်ကတော့2ဂိုး3ဂိုးဆိုတဲ့ရလဒ်နဲ့အနိုင်ယူပြီးတော့အဝေးကွင်းမှာအမှတ်ပြည့်ရယူသွားနိုင်ခဲ့ပါတယ်။နောက်ထပ်မနီကကစားခဲ့တဲ့လာလီဂါပြိုင်ပွဲဒီမှာဆိုလို့ရှင်တော့ဘာစီလိုနာနဲ့ရီယယ်ဘက်တစ်အသင်းတို့ကစားခဲ့ကြပါတယ်။အဲ့ဒီပွဲစဉ်မှာအင်ရှင်ဖြစ်တဲ့ဘာစီလိုနာအသင်းက5ဂိုး2ဂိုးဆိုတဲ့ရလဒ်နဲ့ပြတ်သားစွာဘက်တစ်ကိုအနိုင်ယူခဲ့တာဖြစ်သလိုကလပ်အသင်းတဲ့အသင်းကိုတော့ဥစမန်ဒမ်ဘလီ၊အန်တိုနီယိုဂရီစမန်လီယိုနယ်မက်ဆီက96မိနစ်မှာရရှိခဲ့တဲ့ပင်နယ်တီနဲ့82မိနစ်မှာနောက်ထပ်တကူပက်ထရီကမိနစ်90မှာတကူထပ်မံသွင်းယူပေးခဲ့တာကြောင့်5ဂိုးထိရရှိခဲ့တာဖြစ်လို့ဘတ်တီအသင်းအတွက်တော့အန်တိုနီယိုဆာနာဘရီယာက45မိနစ်နဲ့လော်ရန်ဇိုဂျေဆုက83မိနစ်တမှာသွင်းယူပေးခဲ့တာကြောင့်5ဂိုး2ဂိုးဆိုတဲ့ရလဒ်နဲ့လီယိုနယ်မက်ဆီတို့ကအပြတ်တဲ့အနိုင်ရရှိခဲ့တာလည်းဖြစ်ပါတယ်ဒီနေ့ပွဲစဉ်မှာတော့တိုက်စစ်ကစားမားပြီးသူအန်တိုနီယိုဂရီစမန်ကပင်နယ်တီတစ်ချိန်ရရှိခဲ့ပြီးမဲ့ဝင်အောင်ကန်သွင်းယူနိုင်ခဲ့ခြင်းတော့မရှိခဲ့တာပါ။တိုးတိုးလေး49မိနစ်မှာ၎င်းကိုယ်တိုင်တကူထပ်မံသွင်းယူပေးခဲ့တာဖြစ်ပြီးဒီဂိုးကတော့လီယိုနယ်မက်ဆီရဲ့ပါနှံ့မှုကနေရရှိခဲ့တာဖြစ်လို့လီယိုနယ်မက်ဆီကဒီနေ့ပွဲစဉ်မှာတော့နောက်ထပ်2ဂိုးလဲပါဝင်ပတ်သက်မှုရှိထားခဲ့သူလည်းဖြစ်ပါတယ်။ဘာစီလိုနာတင်ဟာဒီနေ့ပွဲစဉ်မှာဆိုလို့ရှိရင်တော့ဧည့်သည်ဖြစ်တဲ့ရီယယ်ဘက်တွေတင်ကိုအကောင်းဆုံး PRB ကစားမှုတွေရှိထားခဲ့တယ်ဆိုပြီးမဲ့လီယိုနယ်မက်ဆီဝင်ရောက်လာတဲ့အခါမှသာအကလက်တင်းကပြန်လည်စုမှုနိုင်ခဲ့တယ်လို့ဆိုထားရမှာပါ။ဒါကြောင့်မက်ဆီကတော့အသက်အရွယ်33နှစ်ကိုကျော်လွန်လာပြီဆိုပေမဲ့ဘာစီလိုနာအသင်းမှာဆိုလို့ရှင်တော့တကယ်ကိုအရေးပါတဲ့ကစားမတူပြည့်ဆက်လက်ရှိနေစေလဲဖြစ်ပါတယ်။ဒီနေ့ပွဲစဉ်မှာအနိုင်ရရှိခဲ့တာကြောင့်အင်ရှင်ဘာစီလိုနာအသင်းကတော့အခုလက်ရှိမှာအဆင့်၈နေရာမှာရပ်တည်နေကြတာဖြစ်ပြီးလာလီဂါပွဲစဉ်9ပွဲကစားပြီးတဲ့အချိန်မှာ3ပွဲနိုင်2ပွဲသေး2ပွဲရှုံးရလဲကိုပိုင်ဆိုင်ထားတာပါ။နောက်ထပ်လာလီဂါပွဲစဉ်တစ်ပွဲကတော့အက်တလက်တီကိုမက်ဒရစ်အသင်းနဲ့တန်တက်ကလပ်အသင်းတို့ဖြစ်တဲ့ကာဒစ်အသင်းတို့ရဲ့ပွဲစဉ်လည်းဖြစ်ပါတယ်။ဒီနေ့ပွဲစဉ်မှာနီးပြပြီးသူဒီဂိုစီမျိုနီရဲ့အင်ရှင်အက်တလက်တီကိုမက်ဒရစ်အသင်းကတော့၄ဂိုး၉မရှိဆိုတဲ့ရလဒ်နဲ့အပြတ်သက်နိုင်ရယူနိုင်ခဲ့တာလည်းဖြစ်ပါတယ်။အင်္ဂွေ၉ဂိုးပြတ်နိုင်ရရှိခဲ့တဲ့အက်တလက်တီကိုမက်ဒရစ်အသင်းမှာတော့ခြေစွမ်းပြသသွားခဲ့တာကလူငယ်ကစားသမားလေးဖြစ်တဲ့ဂျာဝဖီလစ်ပဲဖြစ်ပြီး၈မိနစ်နဲ့မိနစ်90တွေမှာ၂ဂိုးဆက်တိုက်သွင်းယူပေးခဲ့တဲ့ကစားမတူဖြစ်တယ်လို့57မိနစ်မှာလူဝစ်ဆွာရဲသွင်းယူခဲ့တဲ့သွင်းဂိုးကိုလည်း၎င်းကိုယ်တိုင်ဖန်တီးပေးခဲ့တာလည်းဖြစ်ပါတယ်။ဒါကြောင့်လီဂိုကိုမရှိနဲ့အနိုင်ရရှိခဲ့တဲ့ပွဲစဉ်မှာ3ဂိုးပါဝင်ပတ်သက်ခဲ့တဲ့၎င်းကစားသမားဖြစ်သူလေးကတော့အသက်အရွယ်ငယ်ရွယ်တည်တဲ့ဆိုပေမဲ့တကယ်ကိုထိတ်တန့်စင်တွေကိုပိုင်ဆိုင်ထားတာလည်းဖြစ်ပါတယ်။နီးပြပြီးသူစီမျိုနီရဲ့ကလပ်အသင်းကတော့ဒီနေ့ပွဲစဉ်မှာတန်တက်ကလပ်အသင်းတခုဖြစ်တဲ့ကာဒစ်အသင်းကိုအဖက်ဖက်ကနေအနိုင်ရယူထားနိုင်ခဲ့တာဖြစ်လို့တန်မြန်ဒီမှာလည်းတကယ်ကိုကစားတာမြန်ဆန်တဲ့ကလပ်အသင်းတခုဖြစ်တာကြောင့်ဒီနေ့ပွဲစဉ်မှာတော့ထားတဲ့တန်တဲ့ဆိုလို့အနိုင်ရယူသွားနိုင်ခဲ့တာလည်းဖြစ်ပါတယ်။ချန်ပီယံလိပြိုင်ပွဲဒီမှာပြီးခဲ့တဲ့ပွဲစဉ်ကတည်ကြထားခဲ့တာကြောင့်အက်တလက်တီကိုမက်ဒရစ်တင်ကတော့ပြည်တွင်းပြိုင်ပွဲကိုတော့မဖြစ်မနေအနိုင်ရယူဖို့လိုအပ်နေခဲ့တာပါ။ဒ
ဒီနေ့ပွဲစဉ်မှာလည်း၎င်းတို့ထင်ထားကြတဲ့အတိုင်းပဲလူငယ်ကစားမားလေးဖြစ်တဲ့ဂျာဝဖီလီကပဲတကယ်ကိုကောင်းမွန်တဲ့ခြေစွမ်းတွေကိုပြသခဲ့ပြီးတော့ကလပ်အသင်းကိုအကောင်းဆုံးကူညီပေးသွားနိုင်ခဲ့တာပါ။ဒါကြောင့်အက်တလက်တီကိုမက်ထရစ်တင်ကတော့လာလီဂါ 2020-2021 ခုနှစ်လာလီဂါဆီးယားမှာတော့ပွဲစဉ်9ပွဲကစားပြီးတဲ့ချိန်မှာ9ပွဲနိုင်2ပွဲတည်းရှုံးပွဲမရှိရလနဲ့တူလာလီဂါဆီးယားမှာတော့နံပါတ်1နေရာထိဆုံးမှဦးဆောင်နေခဲ့တာလည်းဖြစ်ပါတယ်။ပြည်တွင်းပြိုင်ပွဲဒီမှာဆိုလို့ချင်းတော့ရာဂိုးကို18ဂိုးတီတွင်းယူပေးထားခဲ့တာဖြစ်လို့ပီကိုကလည်း2ဂိုးသာရှိထားခဲ့တာကြောင့်ဂိုးဒီဖရန့်အနေနဲ့15ဂိုးတီရှိခဲ့တာဖြစ်ပြီးအက်တလက်တီကိုမက်ထရစ်တင်ကတော့ထိုက်တန်စွာနဲ့ကုလလော့စင်မှာဇယားထိတ်ဆုံးကိုရပ်တည်ထားနိုင်ခဲ့တယ်လို့ဆိုရမှာလည်းဖြစ်ပါတယ်။နောက်ထပ်မင်းညားကကစားခဲ့တဲ့ဒါအင်္ဂလန်ပရီးမီးယားလိပွဲစဉ်တွေကိုကြည့်မယ်ဆိုလို့ချင်းနဲ့ခရစ်စတယ်ပယ်ရီနဲ့လီယူနိုက်တက်တင်းရဲ့ပွဲစဉ်ဖြစ်ပြီးအဲ့ဒီပွဲစဉ်မှာခရစ်စတယ်ပယ်ရီတင်ကမထင်မှတ်ပဲ4ဂိုးတခုဆိုတဲ့ရလနဲ့အပြတ်သက်နိုင်ရယူသွားနိုင်ခဲ့ပါတယ်။အရှင်ဖြစ်တဲ့ခရစ်စတယ်ပယ်လီတင်ကတော့သူတို့အားထားရတဲ့တိုက်စစ်ကစားမအချို့ပါဝင်လာခဲ့ခြင်းမရှိဘူးဆိုပြီးမဲ့အသင်းလိုက်ဖွဲ့စည်းပုံနဲ့ကစားပုံမှာကြောတဲ့ပုံစံတွေကြောင့်လီယူနိုက်တက်တင်ကိုအနိုင်ရယူထားနိုင်ခဲ့တာဖြစ်သလိုတကုတ်စုတကုတ်တေချာအောင်တွင်းယူပေးခဲ့တာကြောင့်ဘောလုံးပိုင်ဆိုင်မှုမှာများစွာမတားခဲ့ပြီးမဲ့ခရစ်စတယ်ပယ်လီတင်ကတော့တွင်းကိုတွေများစွာတွင်းယူပေးခဲ့တာပါ။ပယ်ရီတဲ့အဖွင့်ကိုကတော့တောင်းကန်ကွက်မှနေရရှိလာခဲ့တဲ့ချိန်မှာ12မိနစ်မှာတဲ့နောက်ခံကစားမဖြစ်တဲ့စကော့တန်ကတွင်းယူပေးသွားခဲ့တာဖြစ်သလိုနောက်ထပ်လီယူနိုက်တက်တင်ရဲ့ area ထိပ်မှာရရှိလာခဲ့တဲ့ပြည်ထောင်ပုံကိုတော့အသစ်ခေါ်ယူထားတဲ့ကစားမပြည်သူ Ibarigy Easy ကတိုက်ရိုက်ကန်သွင်းပြီးတော့တွင်းယူပေးသွားနိုင်ခဲ့တာပါ။ Crystal Palace တွင်တဲ့တတိယမြောက်ကိုကတော့လီယူနိုက်တက်တင်ရဲ့ကစားမပြည်သူ Hera Costa ကအုံကိုတွင်းယူပေးသွားခဲ့တာဖြစ်သလိုနောက်ဆုံးတစ်ကိုကတော့မိနစ်90မှာတိုက်စစ်ကစားမပြည်သူဂျွန်အာယူကလွတ်လွတ်ကျွတ်ကျွတ်ကန်သွင်းယူသွားခဲ့ရတာပါ။လီယူနိုက်တက်တင်ရဲ့တလုံးလေးသောချီပါကိုကတော့အားထားရတဲ့ကစားမပြည်သူ Patrick Van Boo က28မိနစ်မှာတွင်းယူပေးခဲ့တာဖြစ်ပြီးပထမဦးဆုံးတစ်ချိန်တကူတွင်းယူနိုင်ခဲ့ပြီးမဲ့ဘွေရာကလူကျွန်နယ်ဆိုတဲ့ဆုံးဖြတ်ချက်နဲ့၎င်းကိုကိုပယ်ဖြတ်ခဲ့တာလည်းဖြစ်ပါတယ်။အဲ့ဒီပွဲစဉ်ပြီးမှဆိုလို့ချင်းတော့ Patrick Van Boo ရဲ့ပထမဦးဆုံးပယ်ဖြတ်ခံခဲ့ရတဲ့ချီပါကိုကတော့အခုလက်ရှိအချိန်မှာတော့ဘောလုံးဝေဖန်သုံးသက်သူတွေကြောင့်မှလူကျွန်မှုနဲ့ပတ်သက်ပြီးတော့အငင်းပွားစရာတွေဖြစ်နေခဲ့တာလည်းဖြစ်ပါတယ်။ခရစ်စတယ်ပယ်လီတင်ဟာဒီနေ့ပွဲစဉ်မှာဘောလုံးပိုင်ဆိုင်မှု35ရာခိုင်နှုန်းပဲရှိခဲ့တဲ့ဆိုပေမဲ့ကိုပေါက်ကန်တမှု10ချိန်ထိရှိခဲ့တာဖြစ်လို့ကိုပေါက်တက်မှု4ချိန်တွေကမှ4ခုကိုကိုဖြစ်ပြောင်းလဲနိုင်ခဲ့ကြသူတွေပါ။ကစားပုံမြန်ဆန်ပြီးတော့မာကျောတဲ့လီယူနိုက်တက်တင်ကတော့ဒီနေ့ပွဲစဉ်မှာကစားမားရီယာဆိုလိုချင်တော့ကွင်းလယ်နဲ့တောင်ပံဒီမှာပဲအချိန်ကုန်နေခဲ့ရတာဖြစ်လို့ဖြစ်တင်ဘော်ဒီနဲ့တံမြန်တိုက်စစ်ကစားမှုတွေမှာလုံးဝတိကျတေချာမှုတွေကအားနည်းနေသေးတာကြောင့်ဒီနေ့ပွဲစဉ်မှာတော့၎င်းတို့ကကိုပြက်စွာရှုံးနေခဲ့ရတာလည်းဖြစ်ပါတယ်။ကိုပေါက်ကန်တင်မှုလီယူနိုက်တက်တင်က6ချိန်ရှိခဲ့ပြီးမဲ့ကိုပေါက်တက်မှုတော့3ချိန်ပဲရှိခဲ့တာဖြစ်လို့တကူပဲ6ဖြစ်ပြောင်းလဲနိုင်ခဲ့တာကြောင့်လီယူနိုက်တက်တင်တွေတော့တော်တော်လေးကိုစိုးရွားတဲ့ရလဒ်ကိုပိုင်ဆိုင်သွားခဲ့တာပါ။ဒီနေ့ပွဲစဉ်မှာတော့တိုက်စစ်ကစားမပြည်သူဝိန်းဖရက်ဇာဟာကဂိုးသွင်းယူနိုင်ခဲ့ခြင်းမရှိဘူးဆိုပြီးမဲ့၎င်းတို့ရရှိခဲ့တဲ့တွင်းကိုအများစုဟာဆိုလို့ကျွန်တော်ဒီကစားမရဲ့ကြိုးစားအားထုတ်မှုတွေကလည်းရရှိခဲ့တာဖြစ်လို့ခရစ်စတယ်ပယ်လီတင်ရဲ့တိုက်စစ်မှာလည်းဇာဟာကအရေးပါနေစေဆိုတာဆက်လက်ပြသပေးထားနိုင်နေစေလည်းဖြစ်ပါတယ်။နောက်ထပ်တင်ကိုကြည့်ရမယ်ဆိုလို့ရှိရင်တော့မင်းညားကနောက်ဆုံးပွဲကတော့ဝက်ဆန်နဲ့ဖူဟန်တင်တို့ပွဲစဉ်ဖြစ်ပြီးအဲ့ဒီပွဲစဉ်မှာတော့ဝက်ဆန်တင်ရဲ့ကွင်းလယ်ကစားမပြီးသုံးမဲ့ဆူချက်ရဲ့97မိနစ်မှာရရှိခဲ့တဲ့တွင်ကိုတကိုနေတူအနိုင်ရရှိသွားခဲ့ပါတယ်။ဒီနေ့ပွဲစဉ်မှာဆိုလို့ရှိရင်တော့ pressing ကစားပုံကောင်းမွန်တဲ့ဖူဟန်တင်ကပြီးခဲ့တဲ့တပတ်ကလိုပဲထပ်မံအနိုင်ရယူဖို့ကြိုးပမ်းလာခဲ့ကြတာဖြစ်လို့နီးပြပြီးသူ David Moyes ကလည်းဒီနေ့ပွဲစဉ်မှာ၎င်းတို့အိမ်ကွင်းမှာအနိုင်ရရှိဖို့ကြိုးပမ်းခဲ့ကြတာပါ။အင်ရှင်ဖြစ်တဲ့ဝက်ဆန်တင်ကတော့ဒီနေ့ပွဲစဉ်မှာနီးပြပြီးသူဒေးဗစ်မွိုင်းစ်ရဲ့နီးစနစ်တွေကအများအားဖြင့်အံဝင်အသုံးချခဲ့တယ်လို့ဆိုထားခဲ့ရမှာဖြစ်သလိုသူတို့ရဲ့အားထားရတဲ့တိုက်စစ်ကစားမပြီးသူအန်တိုနီယိုပါဝင်လာနိုင်ခဲ့ခြင်းမရှိခဲ့တာကြောင့်တိုက်စစ်ကအနည်းငယ်နောက်နေနေခဲ့တယ်ဆိုပြီးမဲ့နောက်ဆုံးမိနစ်မှာဆိုလို့ရှိရင်တော့၎င်းတို့လိုအပ်နေတဲ့တကူကတော့တကူကတော့ဒါရအောင်ဆွမ်းဆောင်ပေးသွားနိုင်ခဲ့ကြတာလည်းဖြစ်ပါတယ်နီးပြပြီးသူစကော့ပါကာရဲ့ဖူဟန်တင်ကတော့ဒီနေ့ပွဲစဉ်မှာရှုံးနိမ့်သွားခဲ့တာကြောင့်ပရီးမီးယားလိပွဲစဉ်10ပွဲကစားပြီးတဲ့အချိန်မှာ2ပွဲနိုင်2ပွဲတည်း6ပွဲရှုံးရလနဲ့တူအဆင့်ဆက်ခွန်နေရာမှာရပ်တည်နေပါတယ်ဝက်ဆန်တင်ကတော့ဒီနေ့မှာအင်ရှင်အသင်းပြပြီးဂိုးပေါက်ကန်တင်မှု16ချိန်ရှိခဲ့တာဖြစ်လို့ဂိုးပေါက်တင်မှု9ချိန်တည်းကမှတကူးကူပဲဂိုးပြစ်ပြောင်းလဲနိုင်ခဲ့တာကြောင့်တိုက်စစ်ကစားမပြီးသူအန်တိုနီယိုပါဝင်လာခဲ့ခြင်းမရှိတဲ့ဝက်ဆန်တင်ကတော့များစွာအားနည်းနေတာကိုတွေ့ခဲ့ကြရမှာလည်းဖြစ်ပါတယ်နောက်ထပ်မင်းညားကကစားခဲ့တဲ့ပရီးမီးယားလိပွဲစဉ်တပွဲကိုထပ်ကြည့်ရမယ်ဆိုလို့ကျွန်တော်ချဲစီနဲ့ရှက်ဖီယူနိုက်တက်တင်တို့ရဲ့ပွဲစဉ်လည်းဖြစ်ပါတယ်အဲ့ဒီပွဲစဉ်မှာဆိုလို့ကျွန်တော်အင်ရှင်ဖြစ်တဲ့ချယ်ဆီတင်ကတော့အင်ရှင်တင်ပြပြီးပဲ၄ဂိုး၂ဂိုးဆိုတဲ့ရလနဲ့ပြတ်သားစွာအနိုင်ရရှိခဲ့တာဖြစ်လို့ကလပ်တင်အတွက်တွင်ဂိုးတွေကတော့တမီအိဗရာဟန်23မိနစ်ဘန်ချီဝဲ34မိနစ်တီယာဂိုဆီဗာ89မိနစ်နဲ့တီမိုဗာနာမိနစ်80ဒီမှာတွင်းယူပေးခဲ့တာပါတကယ်တော့ဒီနေ့ပွဲစဉ်မှာဦးဆောင်ဂိုးရရှိခဲ့တာကတော့ရှက်ဖီယူနိုက်တက်တင်ပဲဖြစ်ပြီးဒေးဗစ်မက်ဂိုးတွေက6မိနစ်မှာတွင်းယူပေးသွားခဲ့တာပါပထမပိုင်းမှာတော့ချယ်ဆီတင်ကအနိုင်ငယ်ရုံးကန်ရလေးရှိပြီးမြဲဒုတိယပိုင်းမှာတော့နိစနစ်ပိုင်းပြောင်းလဲမှုတွေနဲ့အတူဇာမားတွေရဲ့ပထမပိုင်းကထက်ပုံကိုကြိုးစားအားထုတ်မှုတွေကြောင့်ချယ်ဆီတင်ကတော့ရရှိတဲ့ဂိုးတွေကိုနောက်တက်ထပ်မံရရှိခဲ့ကြတာပါချယ်ဆီတင်ကတော့အားထားရတဲ့ကွင်းလင်ဇာမားလေးပြည်သူကိုင်ဟာဘတ်ကဒီနေ့ပွဲစဉ်မှာကိုဗစ် -19 ကူးစက်ခံထားခဲ့ရတာကြောင့်ပါဝင်လာနိုင်ခဲ့ခြင်းမရှိခဲ့တာဖြစ်သလိုအမေရိကန်ခြေစွမ်းပြသသွားခဲ့တာကတော့တောင်ပံဇာမားဖြစ်တဲ့ဟာကင်စီရပါဒီနေ့ပွဲစဉ်မှာအခွင့်အရေးဖန်တီးမှု6ချိန်ရှိခဲ့တဲ့ဟာကင်စီရကတော့
၎င်းတို့ရဲ့ကစားမ၁၁ယောက်ထဲမှာစွမ်းဆောင်ရည်အမြင့်မားဆုံးလို့ဆိုထားခဲ့ရမှာဖြစ်တယ်လို့၎င်းရဲ့ဖန်တီးပေးမှုတွေကနေတစဉ်ခြေစည်းတင်ရဲ့ကစားမအများစုကတော့၉ဖြစ်ပြောင်းလဲသွားခဲ့ရတာလည်းဖြစ်ပါတယ်ကိုယ်လေးကစားမ၃ယောက်နေရာမှာဆိုလို့ကျွန်တော်မီဆန်မောက်ကန်တီနဲ့ကိုပါချစ်တို့ပွဲထွက်လာခဲ့တာဖြစ်ပြီးအားထားရတဲ့ကိုယ်လေးကစားမပြီးသူဂျော်ဂျီညိုကတော့ဒုတိယပိုင်းမှာသာဝင်ရောက်ကစားလာနိုင်ခဲ့တာလည်းဖြစ်ပါတယ်။ရှက်ဖီယူနိုက်တက်အသင်းကတော့ပြီးခဲ့တဲ့2019 2020ဘောလုံးရာသီကရှက်ဖီအသင်းနဲ့ပြန်လည်တူညီဖို့များစွာကြိုးပမ်းရရအောင်မှာဖြစ်တယ်လို့လီဗာပူးအသင်းကိုရှုံးနေခဲ့တဲ့ပွဲစဉ်ကစပြီးတော့ကစားပုံတွေတိုးတက်လာခဲ့တာဟာဒီနေ့ပွဲစဉ်ပထမပိုင်းမှာလည်းတေကိုအားရဖွယ်ပြီးကစားပြသပြီးသွားခဲ့တာပါ။တိုးတိုးလေဒုတိယပိုင်းမှာဆိုလို့ကျွန်တော်ချက်စီတင်ရဲ့ဒရက်ဆက်တိုက်စစ်ဆင်မှုကိုခဏရေးမရှိခဲ့တော့ဘဲဂိုးပြတ်နဲ့ရှုံးနေခဲ့ရတာလည်းဖြစ်ပါတယ်။ဒါကြောင့်နီးပြပြီးသူ friend level ရဲ့ Chelsea တင်ကတော့ 2020-2021 ခုနှစ်ဘောလုံးရာသီမှာ Premier League ပွဲစဉ်10ပွဲကစားပြီးတဲ့အချိန်မှာ4ပွဲနိုင်3ပွဲတည်းရေး2ပွဲရှုံးရလဲပိုင်ဆိုင်ထားခဲ့တာဖြစ်တယ်လို့ Club တင်ရဲ့တိုက်စစ်ကတော့ twin goal ပေါင်း20တိရယူထားခဲ့တာဖြစ်ပြီး PG 10 goal တိပေးထားခဲ့ရပါတယ်။နောက်ထပ်မင်းညာကကစားခဲ့တဲ့ဒါ Premier League ပွဲစဉ်ပထမဦးဆုံးမှာဆိုလို့ရှိရင်တော့ Everton နဲ့ Manchester United တင်တို့ကစားခဲ့ကြပါတယ်။အဲ့ဒီပွဲစဉ်မှာတော့အဲ့ဒီ Manchester United တင်ကတော့ PR ရေကြာကနေရုံးထွက်နိုင်ခဲ့တာဖြစ်ပြီး3ဂိုးတကူဆိုတဲ့ရလနဲ့ပြတ်သားစွာအနံ့ရရှိခဲ့တာပါ။ပွဲစဉ်မစတင်ခင်ကဆိုလို့ရှိရင်တော့ Everton တင်ကလည်း၎င်းတို့ရဲ့နောက်ဆုံး Premier League နှစ်ပွဲကိုဇက်တိုက်ရှုံးနေထားခဲ့တာဖြစ်တယ်လို့ Manchester United တင်ကလည်း Champions League နဲ့ Premier League တို့မှာနှစ်ပွဲဇက်တိုက်ရှုံးနေထားခဲ့တာကြောင့်နီးပြပြီးသူ Oligana Social ပေါ်မှာ PR တွေများစွာတက်ရောက်နေခဲ့တာပါ။အဲ့ပါတဲ့မှာဆိုလို့ရှိရင်တော့ဒီနေ့ပွဲစဉ်မှာတိုက်စစ်ကစားမပီသူရီရှာလီဇန်ကလွှဲရင်ဂျန်နေကစားမအစုံလင်ပါဝင်ခဲ့တာဖြစ်တယ်လို့အားထားရတဲ့ကွင်းလင်ကစားမပီသူရိုရီဒီကုတ်တို့လည်းပါဝင်ခဲ့တာပါ။ယူနိုက်တက်အသင်းမှာဆိုလို့ရှိရင်လည်းပွဲထွက်ကစားသမားတွေဖြစ်တော့ပွဲပယ်ကန်တက်ရတဲ့အန်တိုနီမာရှယ်ကပွဲထွက်လာခဲ့တာဖြစ်တယ်လို့ကွင်းလင်ကစားမ၃ယောက်ပြီးတော့ရက်ရှ်ဘူဖာနန်ဒက်နဲ့ဂျွမ်မာတာတို့ကစားမတွေပွဲထွက်ခဲ့တာလည်းဖြစ်ပါတယ်။စကော့မက်တိုမီနဲ့ဖရက်တူကတော့ defensive midfielder 2ယောက်ပြည့်အသုံးပြုခဲ့တာဖြစ်တယ်လို့နောက်တန်းမှာတော့လင်နီလော့မကွိုင်းယားနဲ့လူရှော့ဝမ်ဘီဇာကာတို့ဆိုပြီးတော့ပွဲထွက်ခဲ့တာပါ။ဒီပွဲမှာရလက်အချင်းတွေမကောင်းခဲ့ဘူးဆိုပါကယာရုကနေထုတ်ပယ်ခံရဖို့အတွက်ဖီအားတွေများစွာရှိနေတဲ့နီးပြပြီးသူအိုလီဂနာဆိုရှယ်အတွက်လည်းဒီနေ့ပွဲစဉ်မှာဖီအားတွေများစွာရဲ့အောက်ကနေလိုထွက်နိုင်ခဲ့ပြီလည်းဖြစ်ပါတယ်။ချန်ပီယံလိနဲ့ပရီးမီးယားလိပွဲစဉ်တွေနှစ်ပွဲစလိုက်ရှုံးနေခဲ့တာကြောင့်ထုတ်ပယ်ခံရဖို့နှိစက်နေခဲ့တာဖြစ်လို့ပိုချက်တီနိုကလည်း၎င်းရဲ့နေရာကိုအစားထုတ်ဖို့တော့အရင်သင့်ရှာဖွေထားပြီးသားလည်းဖြစ်ပါတယ်။သို့တော်လည်းနီးပြပြီးသူအိုလီဂနာဆိုရှယ်အတွက်တော့ဒီနေ့ပွဲစဉ်မှာအဲဗာရန်တင်ရဲ့အိမ်ခွေမှာရုံးကန်ရလေးရှိတယ်ဆိုပြီးမဲ့ဂိုးပြတ်အနံ့ရရှိသွားခဲ့တာလည်းဖြစ်ပါတယ်။ဒီနေ့ပွဲစဉ်မှာဥဆောင်ကိုရရှိခဲ့တာကတော့ဒါအဲဗာရန်တင်ရဲ့တိုက်စစ်ကစားမှာပြီးသူဘာနက်က19မိနစ်မှာစတင်တွင်းယူပေးခဲ့တာဖြစ်ပြီးယူနိုက်တက်တင်ရဲ့တွင်းဂိုးတွေကတော့သူတို့အားထားရတဲ့ကစားမှာပြီးသူဘရူနိုဘာနန်ဒက်က25မိနစ်မှာကောင်းတိုက်ကိုတွင်းယူပေးခဲ့တာဖြစ်တယ်လို့32မိနစ်မှာတကူနဲ့နောက်ဆုံးမိနစ်65မိနစ်မှာဆိုလို့ကျွန်တော်လူစားဝင်လာတဲ့တိုက်စစ်ကစားမှာပြီးသူအက်ဒီဆင်ကာဗာနီကတွင်းယူပေးခဲ့တာပါ။ဒီနေ့ပွဲစဉ်မှာဆိုလို့ရှိရင်တော့ယူနိုက်တက်တင်ရဲ့ကွင်းလယ်တိုက်စစ်ကစားမှာပြည်သူဘရူနိုဖာနန်ဒက်က2ဂိုးသွင်းပြီးတော့2ဂိုးဖန်တီးပေးခဲ့တာကြောင့်မန်နော့သမတ်စုကိုရရှိခဲ့တာလည်းဖြစ်ပါတယ်။အသစ်ကော်ယူထားတဲ့တိုက်စစ်ကစားမှာပြည်သူအက်ဒီဆင်ကာဗာနီကလည်းလူအပ်နေတဲ့သွင်းဂိုးတကူရရှိခဲ့တာကြောင့်ယုံကြည်မှုတွေတော့မြင်မာသွားခဲ့တာပါ။နီးပြပြီးသူကာလိုအန်ဆလိုတီရဲ့အဗာရန်တင်ကတော့ပြီးခဲ့တဲ့ပွဲစဉ်2ပွဲကပရီးမီးယားလိမှာဇက်တိုက်ရှုံးနေထားခဲ့တာကြောင့်ဒီနေ့ပွဲစဉ်လူဆုံးတက်ဆုံနဲ့ပြန်လည်အနိုင်ယူဖို့ကြိုးပမ်းလာခဲ့ကြတယ်ဆိုပြီးမဲ့ယူနိုက်တက်တင်ရဲ့နောက်ခံကစားမှာဒီနေ့ပွဲစဉ်မှာအမှားတစ်ခုမှကျူးလွန်ခဲ့ကြခြင်းမရှိခဲ့တာဖြစ်တယ်လို့ကွင်းလေဒီဖ ensive မီပီလာ2ယောက်ဖြစ်တဲ့စကော့မန်တူမီနီနဲ့ဖရက်တိုရဲ့လှုပ်ရှားမှုမြန်ဆန်မှုတွေကလည်းအဗာရန်တင်ကိုအခက်တွေ့စေခဲ့တာပါ။ဒီရတဲ့အစားပိုင်းတွေမှာတကယ်ကိုကောင်းမွန်တဲ့ခြေသွင်းတွေအများကြီးပြသထားတဲ့အဗာရန်တင်ကတော့ယူနိုက်တက်တင်ဘက်ကို5ပေါက်ကွန်တူမှု9ချိန်တိကမှ5ပေါက်တက်မှု1ချိန်သာရှိခဲ့တာလည်းဖြစ်ပါတယ်။အဲ့ဒီဒီချိန်ကလည်း5ပြေပြောင်းလဲနိုင်ခဲ့တယ်ဆိုပြီးမဲ့အဗာရန်တင်ကတော့အခုမှဆိုလို့ရှိရင်တော့5ပေါက်ကွန်တူမှုကအင်မတန်ကိုနှေးပါခဲ့တာဖြစ်တယ်လို့5ပေါက်တက်မှုကလည်းတော်တော်လေးကိုနှေးပါခဲ့တာပါ။ယူနိုက်တက်တင်ဘာကတော့ဒီနေ့ပွဲစဉ်မှာ5ပေါက်ကွန်တူမှု73ချိန်ရှိခဲ့တာဖြစ်တယ်လို့5ပေါက်တက်မှု9ချိန်တွေကမှ3ဂိုးကိုတော့ဂိုးပြပြောင်းလဲနိုင်ခဲ့တာလည်းဖြစ်ပါတယ်။ဒီနေ့ပွဲစဉ်မှာအနိုင်ရရှိခဲ့တာကြောင့်နီးပြပြီးသူအိုလီဂနာဆိုရှာကိုတော့ယူနိုက်တက်တင်ကထုတ်ပယ်မဲ့သတင်းတွေကတဖန်ပြန်လဲပြီးတော့ငြိမ်သက်သွားခဲ့ရတာဖြစ်တယ်လို့လာမယ့်နေ့ပွဲစဉ်တွေမှာ၎င်းတို့ရဲ့နီးပြပြီးသူအိုလီဂနာဆိုရှာရဲ့စွမ်းဆောင်ရည်တွေကိုတော့ထပ်မံပြောင်းလဲသွားအောင်လားဆိုတော့စိတ်ဝင်စားဖို့စောင့်ကြည့်ကြရမှာလည်းဖြစ်ပါတယ်။ပရီးမီးယားလိပွဲစဉ်3ပွဲစလိုက်ရှုံးနေခဲ့တာကြောင့်နီးပြပြီးသူကာလိုအန်ဆလိုတီရဲ့အဲဗာရန်တင်ကတော့ PR တွေများစွာဝင်သွားခဲ့ရတာဖြစ်တယ်လို့ပွဲပယ်ခံတားရတဲ့တိုက်စစ်ကစားမှပြီးသူရီရှာလီဇန်ကိုပဲမျှော်လင့်နေရတော့ပါမှာ။ဟုတ်ကဲ့ဒါရီကတော့မနေ့ကကစားခဲ့တဲ့ပရီးမီးယားလိဘွန်ဒက်လီဂါနဲ့လာလီဂါပွဲစဉ်တချို့ကိုအနေငယ်ချင်းချုံပြီးတော့သုံးသပ်တင်ဆက်ပေးခဲ့တာလည်းဖြစ်ပါတယ်။ကြီးကျူအားပေးခဲ့တဲ့ညီကိုများအားလုံးကိုကျေးဇူးတင်ပါတယ်။